ာလေးကကျုပ်ကိုအပူပေးထားတာပြီးတော့အပူပေးလိုက်တဲ့အတွက်ဒီကွဲသွားတဲ့အကွဲရလေးတွေကြည်ပြီးတော့ရှေ့ပြနောက်ပြတွေဟောတာကျုပ်ပြီးတယ်ဒါကြတော့ဟိုဒီဝါကြောလေးနဲ့ဒီအရေးတိတွေမှာပတ်ပြီးတော့ရှေ့ပြနောက်ပြတွေဟောတယ်ဒါကျိုးပြီးတယ်ဒါကတော့ဂျင်းဒီဂျင်းနဲ့လည်းဖေးတယ်ဟောလို့ရတယ်ကျွန်တော်စီမှာတော့ဒီလက်မှာရှိတဲ့လက္ခဏာတွေကြည့်တယ်နတ်ခတ်တွေကြည့်ပြီးတော့လူတယောက်ဘဝရဲ့ရှေ့ပြနောက်ပြတွေဟောတယ်သူတို့စီမှာတော့ကျုပ်နဲ့ဟောတယ်ဒီကျိုးနဲ့ဟောတယ်ချင်းနဲ့ဟောတယ်ဘယ်လိုဟောလဲဆိုတာတော့ကျွန်တော်ကိုယ်တိုင်အခုမေးကြည့်ပါကျွန်တော်မေးနေပိတ်သက်ကြီးရယ်သူတို့ဟောတယ်ဟောဖို့ဟောနေလေ့လာလို့ရတာအဲ့တော့ကျွန်တော်တို့ဒီကျိုးနဲ့ဘေးရဟောမဲ့သူပေါ့ဘယ်လိုခေါ်လဲပုတ်ကားလို့ခေါ်ပုတ်ကားလို့ခေါ်တယ်အဲ့ဒါဘေးရခေါ်တာဒီဟောဟာဘူးသူကမင်းကျန်ကျွန်တော်ဟိုဟောပြလို့ရမလားလို့အနည်းကလာသူပဲပြီးလို့ရအော်မီကကဟိုဘက်နေကဟာလက်တော့မောဟောရလားရတယ်တဲ့အဲရတယ်ဆိုရင်ကျွန်တော်ဟောပြပါလို့ဟောဟိုသူခါကြည့်ရလားဟာမောဟောရဟောจะมีชิ้นหมดเลยสาหรอกครับตาเนี่ยอีดูแล้วครับคือโคเนี่ยนี่ดิ้งๆกับอีวานเจออืมโชกาเฮ้ยโชกเนี่ยจาเลยฮะเอ้สิกๆสิกจะมาย่านึงนะรู้ก็อะแต่อะแต่หลอกอะแต่ชินหลอกเอ้ยขอบๆเดี๋ยวเนี่ยเดี๋ยวคิดชินเนี่ยตาเนี่ยอะคุณคุณว้าโหตัวตัดไล่ตาพี่รอดีมาข่องเยดีข่องเยอ่ะแหละตัวอ่ะดีเบเรียนฮ้อพวกตัวกูဒီခေါင်းကြီးအစ်စ်ဒီခေါင်းလို့อ่ะအဲ့တော့ခေါင်းရေးဦးဖြည့်ဖြည့်နဲ့ तू อ่ะဘေးရင်ဟောမှာ तू ဘယ်လိုဘေးရင်ဟောမလဲဆိုတာကိုစစ်ပြီးတော့ကြည့်ကြအောင်ညတင်းတော့ကွာကျွန်တော်တို့ကတော့ပယ်တာပါပေါ်လာကတော့ကျွန်တော်တို့ပယ်တာအပြင်လူခွေးတော့ဟောင်းတော့ကျွန်တော်တို့မှာပါလူဆောင်ကိုဟောင်းတော့ဖတ်ဘူးရတိကတော့လောက်ကန်သေးပါတော့ရပေါ်ခေါ်ရင်တော့ပြန်ချတာပဲရတိကတော့လောက်ကန်သေးတော့ရပေါ်ခေါ်ရင်တော့ပြန်ချတာပဲဒါကဘာလို့ဖတ်တယ်ပယ်တာမှာပေါ့တော့我们好像想去把屁股打麻烦我打不起把屁股打麻烦那你能打给我看不到关了打打这面嗯你后面你打这面嗯我在想看我保护多没给我就这么我喜欢吗เชิดอะเต็นเต็งอ่ะคมะเนี่ยตุ๊บเวอะโลปี้โลนะอะเตด้วนนะเออเนี่ยอะหมอมอเออ
去那。去好了。你可以拿掉的。肚子都会死。你立老干嘛的？我这拼的，那立老干拼的，你怎么行？讲你几句啊？你嘛脱了阿三里的，阿三里几句？他几乎专门去阿搞呢。好多，伊啊，全部伊啊，玩你干嘛？那边去，你看的嘛？阿公，他妈可多多，你出去阿的好呀？阿没比我好呢啊？人工，人工可多。我们不会用客户养钱，对不对？我们不会讲，一块五万，慢慢在西边那个明显的比较，所以我们不会讲，不会都是他的，慢慢不能把全部了，不能在这个明显的比较呗。所以我们不会用客户钱那个，不会都是他的。哎，可真没错，不多交要，我不能，我连钱都拿不出来。要我们家嘛，肯定是的，我们家肯定是的，但是家嘛有点。他嘞？我没有呢。哪里？刚刚阿妈皮肤。阿妈皮肤哦。刚。你把它冲了出来呢？好的。哦，什么关一呀？一楼吧。什么关什么？阿弥爹尊嘛，心机妙嘛不？中国呢，阿弥阿弥帝国嘛，就心机伊。中国呢，都为阿弥赞嘛伊么？就为着偏你个么？对，发明。多维，多亚维。啊，都为地皮生的菜嘛，就讲的，都为一样的知道吧？你知道嘛？我呢，我嘛，我刚没搞落对吧？对呀。嗯，是的。那靠药没拿，没药回来就买来一副。对，药不哎，三剂。哎，那了，那都靠拉没？那都靠掉的药，太药没拿，没药回来是吧？可，没没没。哎，哥，哥。